ဟယ်လိုဟယ်လိုအားလုံးမင်္ဂလာပါအမေရိကန်မြန်မာနေချိုးတော့ပါတယ်ကဲဒီနေ့ကျွန်တော် review လုပ်ပေးမှာကြတော့ခုနောက်ပိုင်း kiss ဟောကျွန်တော်သိရောမသိလိုက်ဘူးနော်ဒါပေမဲ့ကျွန်တော်မိမပြောလို့ပေါ့နော်ဒီဟာလေးကြည်ကောင်းနေဟော့နေတယ်ဆိုပြီးတော့ဘာလဲဆိုတော့ my ဆိုတဲ့ရုပ်ရှင် Vietnam ရုပ်ရှင်ပေါ့နော် poster မှာတင်ကလေးကသူတို့တမိုင်းမှာ best ever box office မှာပေါ့နော်ဝင်ငွေကစံချိန်တင်နေဆိုတဲ့ကားပေါ့နော်ဆိုတော့ဒါက drama ကားဖြစ်ပြီးတော့ romance လည်းဖြစ်တယ်နောက်ပြီးတော့ kind of a dark comedy သဘောမျိုးလည်းဖြစ်တော့ဖြစ်တယ်ပေါ့နော်ဆိုတော့ဇလန်းကဘယ်လိုလဲဟို my ဆိုတဲ့ပေါ့နော် titular character ပေါ့နော်နာမည်ရုပ်ရှင်ကသူ့ရဲ့character name ပဲပေါ့เนาะသူကကလေးတယောက်အမေပေါ့เนาะအမေဖြစ်ပြီးတော့အလုံးလုံးနေတာပါလဲဆိုတော့သူကအနှိတ်ခမ်းမှာအလုံးလုံးနေတာပေါ့เนาะအနှိတ်ခမ်းမှာအလုံးလုံးနေနေအမသူ့လာသူကကြိုးကြောလေးဆိုတော့ဗျာဟိုလာကြောင်တဲ့လူတွေရောဗားတွေရောညာတွေရောဗျာအမသူကဟိုသူ့အဖေကလည်းသူ့ဘောတော်ဆိုးခဲ့တာပေါ့เนาะတော်တော်ဆိုးခဲ့တော့ဟိုဆိုးခဲ့တဲ့ဟာတစ်ခုတည်းမှာသူကသူ့ဖေကလောင်းကစားလုပ်တယ်လောင်းကစားလုပ်တော့အကျွေးတွေအများကြီးတင်တာပေါ့နော်အဲအဲ့ဒါကြောင့်မလို့သူစီကခဏခဏပတ်စံလာတောင်းပါညာပေါ့ဗျာသူ့ရဲ့ customer တယောက်ကနေပြီးတော့အစားတော့ကဟိုအဲ့ဒီမိုင်ဆိုတဲ့ကောင်မလေးကိုပေါ့နော်လိုက်လို့မရဘူးပေါ့နော်အတင်းလိုက်ဖို့ကြိုးစားဘူးသူမှလိုက်လို့မရမင်းလိုက်မလားပါလားဆိုသူက challenge လုပ်မယ်ဆိုပြီးသူကလိုင်းလိုက်နေကြိုက်သွားတဲ့ပုံမျိုးပေါ့ဗျာ okay အဲကြိုက်သွားတဲ့ပုံမျိုးဖြစ်ပြီးတော့မှနောက်ကြောတော့မှတဖြည်းဖြည်းနဲ့သူ့ရဲ့ဘဝကဘယ်လိုပြောမလဲသူဘဝနာခဲ့ရတာတွေပေါ့နော်သူနာကြီးခဲ့ရတဲ့ဟာတွေအဖြစ်ဆိုးတွေဖြစ်ခဲ့တာတွေကိုတဖြည်းဖြည်းပေါ်လာတဲ့ဇက်ပေါ့နော်ဆိုတော့ပထမဆုံးပြောရမှာကပါဆိုကောင်းတဲ့ဟာတွေဒီဟာကောင်းတယ်ဗာညာတယ်ဆိုကြတဲ့ဗီယက်နမ်ရုပ်ရှင်ဆိုကြတဲ့ဗျာဟိုဗီယက်နမ်တို့ဗာညာတို့ကပေါ့နော်ဒီဖလမ်အပိုင်းမှာပေါ့နော်အလောက်အထိနာမည်ရှိတာမဟုတ်ဘူးပေါ့နော်သူ stand out ဖြစ်တဲ့ရုပ်ရှင်တွေကျွန်တော်ရင်တော့ဗီယက်နမ် background ထွက်တဲ့ action ကားတွေဗာညာတွေကျွန်တော် review လုပ်ခဲ့ပူတယ်ပေါ့နော်ဆိုတော့ drama ကိုလောက်တာဆိုလို့ချင်းဗီယက်နမ်ကား drama ကိုကြည့်တာဆိုလို့ချင်းဒါအရင်တော့ကြည့်ကြည့်ပူကျွန်တော်မမှတ်မိတော့ဒါပေမဲ့ဒီဟာ recent memory ထဲမှာတော့ကျွန်တော်ဒီဟာပထမအဦးဆုံးပဲပေါ့နော်ဆိုတော့တော်တော်ကောင်းတယ်တော်တော်ကောင်းတယ်ဆိုတော့ဘယ်လိုလဲဆိုတော့ဗျာဒီဟိုဗီယက်နမ်ဆိုလို့ရှိရင်ဗျာကျွန်တော်ဟိုကြည့်လိုက်မယ်ဆိုလို့ချင်းဟုတ်ပြီဗီယက်နမ်ကားဖြစ်တဲ့အတွက်ကြောင့်မလို့တခြားနိုင်ငံကကားတွေထွက်လာပြီဆိုလို့ချင်းအထူးသဖြင့် slice of life ပေါ့နော်ဘဝအကြောင်း drama အဲ့လိုမျိုးဆိုလို့ချင်းတခါတလေအဲ့ဒီနိုင်ငံ culture ကိုနားလည်ဖို့အရေးကြီးတယ်အဲ့ဒီ culture ရဲ့ nuance တွေကိုကျွန်တော်မသိတဲ့အတွက်ကြောင့်မလို့ပေါ့နော်တချို့ဟာလေးတွေကိုကျွန်တော်ဒီရုပ်ရှင်ကြည့်တဲ့အခါမှာဟိုတက်ရောက်မလားပေါ့နော် negatively ပေါ့နော်ဒီမကောင်းတဲ့ဘက်ကိုတက်ရောက်မလားဆိုလို့စဉ်းစားကြည့်လိုက်တော့လည်းမရှိဘူးဟိုရုပ်ရှင်က for the most part ပေါ့နော် well paced ဖြစ်တယ်နောက်ပြီးတော့ရည်ရတဲ့နေရာမှာရည်ရတယ် drama ချိုးတဲ့နေရာမှာလည်း drama ကတော်တော်ချိုးတယ် over the scene တွေလည်းရှိတယ်ပေါ့နော်ဒါပေမဲ့ဇက်က plot ကို story ကိုကဒီလိုမျိုးနားမဲ့ဇက်နည်းနည်းလေးတော့ over ဖြစ်တာဘယ်လိုမျိုးလဲဆိုတော့ဗျာကောင်မလေးကဒီလိုမျိုးအခက်ခဲတွေရှိတယ်အဲ့တော့ဇက်တစ်ခါပြီးနားနောက် plot twist တကူကဘာလဲဆိုတော့မင်းသမီးမဲ့ဇက်ထက်နာအဲဒီတက် तू က तू ဘဝတော်တော်ဆုံးနေပြီ तू မှာအရှုပ်ထုတ်တွေကြီးပဲဘာလို့ तू ရေးစား तू ပြောတယ်ငါကဒီလိုမျိုးအခြေအနေနဲ့နေငါ့ကိုဘာကြိုက်ပြီးငါလိုမျိုးအသက်ကြီးနေပြီဆိုတော့မိန်းကလေးတရားဘာလို့ကြိုက်ပြီးဒုက္ခခံမှာလဲဘာလဲဆိုပြီးပြောတယ်ဗောနော်အဲ့ဒါကိစ္စမရှိဘူးဘာဖြစ်နေငါချစ်တယ်ဘာညာဟိုအဖြစ်ပြီးအမတချီလောက်ရတချီလောက်ပြီးဘာညာဖြစ်ကြိုက်သွားတယ်ဗျာကြိုက်သွားပြီးတော့အမကျွန်တော်သိလိုက်တယ်အမလာခဲ့တယ်နောက်တစ်ခေါက် drama ထပ်ချိုးတော့မယ်လို့နောက်တစ်ခေါက် drama ထပ်ချိုးပြီးတော့လဲနောက် plot twist တခုကလဲ drama ထပ်ချိုးတယ်ဟိုမိအေးနှစ်ခါနာတယ်မဟုတ်မိအေးသုံးခါလေးခါနာတယ်ဇက်မျိုးဗောနော် but to a certain extent ကွာဒီကားကအဲ့လိုမျိုးဗောနော်ဒီမိန်းကလေးတယောက် single mother တယောက်ရဲ့ဗောနော်အခက်ခဲတွေက realistically ဘလောက်ဆိုးနိုင်လဲနောက်ပြီးတော့ကျွန်တော်ခုနက Vietnamese culture ကိုပြောခဲ့ပြီးတော့ကျွန်တော်သိပြီးမသိဘူးဆိုတာပေါ့နော်ဒီသူ့ရဲ့ nuance တွေလေးပေါ့နော်အသေးစိတ်လေးတွေကိုဒါပေမဲ့အာရှ culture လို့ခေါ်မလားအရှေ့တောင်အာရှဘက်က culture လို့ခေါ်မလားပေါ့နော်ဥပမာဆိုလို့ရှိရင်များဒီဟိုအိနီနာချင်းเนี่ยအထော်ကြီးတွေအန်တီကြီးတွေစိတ်ပုတ်တာအတင်းတုတ်တာအဲစသည်ဖြင့်ပေါ့နော်လူပေါ်ကံပတ်တွေကဘာဖြစ်တာညာဖြစ်တာစသည်ဖြင့်ပေါ့နော်ဟိုအရန် Asian အရန်အာရှตาสั่นเลยสรุปไอ้ห่าเนี่ยน้าเลยโหลวยเลยสรุปไอ้ห่าเนี่ยไมค์เลยป่ะเนาะยีๆๆที่เจ๊ะที่หมดเนี่ยมาเลยยีๆโบกองเลยเราเทนเลยป่ะเนาะรู้ทีนี้เราคุณน่ะပြောแก่ได้อตินตกตาโหบาผิดตาญาผิดตาหลุดได้แอนตี้ยีโหบาญาญีโหป่ะเนาะไอ้อะไรမျိုးเลยสรุปจริงๆเนี่ยโหตลอดอจิ่งยุบตาตลอดไม่ก้าวในหลูดิだใบแม้โอเวอร์เดอะท็อปอย่าติมล่ะอจิ่งยุบปုံอ่ะอะไรမျိုးยังเราสตีโรไทป์ยังผิดไปแล้วยีโบเลยยีอ่ะโบเลยก้าวในป่ะเนาะสรุปไอ้อะไรမျိုးเลยห่าเลยบาลานซ์หลุดตาก็ไม่ซู้โหลเราเทนเลยป่ะเนาะနောက်ပြီးတော့အဓိကချီးကျူးရမှာကကြတော့မင်းသမီးပဲပေါ့မင်းသမီးတော်တော်တိကျဆောင်တာကောင်းတယ်အထူးသဖြင့် ending scene မှာပေါ့ဒါတော့ spoiler ပေါ့နော် ending scene မှာဆိုလို့ရှိရင်သူကကားပေါ်တက်တယ်ကားပေါ်တက်ပြီးတော့သူငိုတယ်ပေါ့နော်ငိုလဲငိုပြီးတော့ငိုတဲ့ scene မှာရုပ်ရှင်ပြီးသွားတယ်ပေါ့နော်အော်အဲ့ဒါကဘယ်လိုမျိုးလဲဆိုတော့ဗျာသူကဒီကိစ္စတွေရုပ်ရှင်ရဲ့ကိစ္စတွေပြီးသွားပြီးတော့အချိန်တစ်ခုအကြာမှာသူကတခြားတနေရာမှာပေါ့နော်သူနဲ့
သူ့အရင်ဂျီဇာနဲ့ပြန်တွေ့တယ်ပြန်တွေ့တော့သူ့ရင်ဂျီဇာကအဲမိန်းမနဲ့အခုကလေးရတော့မှာမိန်းမနဲ့ပေါ့နော်ဆိုတော့သူ့ဂျီဇာငိုတယ်ပေါ့နော်ငိုတော့သူကငိုပါနဲ့ဘာဖြစ်လဲညာဖြစ်လဲငါတို့ရဲ့အစဉ်ပြေသွားပြီပဲဘာညာဆိုပြီးပြောတယ်ပေါ့နော်ပြောပြီးတော့အမှဟိုကားကားစီးနဲ့ကောင်မလေးလာကြတော့ကောင်လေးကလှမ်းပြီးတော့ကားပေါ်မှာမြင်လိုက်တော့အော်ဒီကောင်လေးကနင်းနင်းဂျီဇာလားဘာလားဆိုတော့အင်းဟုတ်တယ်ဘာညာပြောဒါပေမဲ့သူကလိန်လိုက်တာပေါ့နော်ဟို tragedy ပေါ့နော် tragedy ဖြစ်တာဘာလဲဆိုတော့ happy ending လို့မျိုးမဟုတ်ဘူးဟုတ်တယ်တချို့အပိုင်းမှာအချို့အပိုင်းအစတွေကပေါ့နော်သူ့အတမီရဲ့အနာကက်သူ့ရဲ့အနာကက်နောက်ပြီးတော့သူ့ဘေးပတ်ဝန်းကျင်မှာသူ့အစိတ်တော့ဖြစ်စေမဲ့လူတွေမရှိဘဲနဲ့သူ့ဘဝကိုအောင်မြင်စွာသူ့ခြေောက်ခြေောက်နှစ်ဖက်ပေါ်မှာတေချာလိုင်းလျှောက်နိုင်ပြီးဆိုတဲ့အပိုင်းကကြတော့ happy ending ဒါပေမဲ့သူ့ဒီအမြဲတမ်းတေချာချစ်ခွင့်မရခဲ့ဘူးတေချာချာအချစ်ကိုအချစ်စစ်ကိုခံစားဖို့ဆိုတာကသူ့မှာခွင့်မရခဲ့ဘူးသူဘွားကြောင့်အမျိုးမျိုးကြောင့်သူတားဆီးခံခဲ့ရတယ်ပေါ့နော်။နောက်ဆုံးတော့ဗာလဲဆိုသူ့အနေနဲ့အချစ်ခံဖို့အခြေအနေမျိုးရောက်ပြီ။အောင်မြင်တယ်။ဘာဖြစ်လဲညာဖြစ်တယ်ပေါ့နော်။အဲ့လိုမျိုးအခြေအနေရောက်ပြီဆိုတော့မှသူ့ကိုယ်သူပေးအချစ်မခံဘူး။ဆိုတော့ကျွန်တော်ပြောတဲ့ဘောပေါက်လာမယ်။ဘဝမှာပေါ့နော်ပျော်ရွှင်မှုအတွက်ကျွန်တော်တို့ကိုယ်ပိုင်ပျော်ရွှင်မှုအတွက်ကိုယ့်ကိုလှုပ်ဖို့ကိုယ့်အကူပဲလိုရတာ။တခြားလူတွေဘေးတခြားလူတွေလှုပ်ပိလှုပ်ပိမဟုတ်တခြားလူတွေပျော်ရွှင်မှုပေးရင်ပေးတာ။နောက်ဆုံးတော့ ultimately ကျွန်တော်တို့ကိုယ်တိုင်ကပဲကျွန်တော်တို့ပျော်ရွှင်မှုတွေကျွန်တော်တို့လိုရတာ။အဲ့လိုမျိုးလုံနိုင်တဲ့အဲ့လိုမျိုး decision making ရှိရကိုယ့်ကိုလုံနိုင်တဲ့ဆိုတဲ့အခြေအနေမျိုးမှာပေါ့နော်။ကိုယ့်ကိုယ်ကိုဒီရုပ်ရှင် character မာရဆိုလို့ရှိရင်အချက်ကောင်းကိုကိုကိုပေးပြီးတော့ပေးမလို့ဘူးကိုကိုတားမြစ်ထားတယ်ပေါ့နော်ဆိုတော့အဲ့လိုမျိုးအခြေအနေမျိုးကပါလဲဆိုတော့ဗျာ happy ending လို့မျိုးပို့ပြီးတော့ဒီဟာတွေမေးပြောက်ဖို့ပေါ့နော်ဇလန်းသစ်ဆဖို့ဘယ်လိုပြောမလဲပေါ့နော်အဲ opportunity ရတယ်ခွင့်ရရတဲ့အတိုင်း तू ကမလို့ဘူးပေါ့နော်ဆိုတော့အဲ့လိုမျိုးလေး tragic ဖြစ်တဲ့ ending လေးပေါ့နော်ဆိုတော့ bitter sweet ending လေးပေါ့နော်ချိုခါလေးပေါ့ဗျာအဲ့လိုမျိုးချိုခါလေး ending လေးမျိုးရလိုက်တယ်ပေါ့နော် okay မကောင်းတဲ့ဟာတွေလာပြီကျွန်တော်ခုနအစပိုင်းတော့ Vietnamese culture ဘာညာဘာလို့ပြောလဲဆိုတော့အဲကားထဲမှာတခြင်းနေပါတယ်တချို့ရုပ်ရှင်ပဲဖြစ်ဖြစ်ဆီရီယယ်ဖြစ်ဘာဖြစ်ဖြစ်ပေါ့နော်ဟိုကျွန်တော် Hollywood မှာဆိုလို့ရှိရင်များခေါင်းထဲမှာလာဆိုလို့ရှိရင် MCU ဘာညာဆိုလို့ရှိရင်အဲတခြင်းနေဘာညာတွေကိုလုံးဝကွတ်တီမန်စီလုံးဝပြနေတဲ့ scene နဲ့ dialogue တွေနဲ့ဘာနဲ့အကိုက်ဆုံးဖြစ်အောင်အမ James Gunn တို့ဘာညာလို့ဆိုလို့ရှိရင်အရင်ကောင်းတယ် Nolan Christopher Nolan တို့ဘာညာလို့ဆိုလို့ရှိရင်များသိရမှာလုံးဝ orchestra ဖြစ်တဲ့လုံးဝ classical တီလုံးရင် Hans Zimmer တို့ဘာတို့ညာတို့ပေါ့နော်အဲ့လိုမျိုးတီလုံးကြီးတွေကိုလုံးဝ emotional ဖြစ်တဲ့ဟာတွေဟိုစာစကားဟိုဘယ်လိုမှသင်းဆိုတဲ့စာသားတွေမပါဘဲတီလုံးတွေပဲအဲ့လိုမျိုးစိတ်ကို mute ကြအောင်လုပ်ဖို့ဘာညာစိတ်ကို one down အောင်လုပ်ဖို့ဘာညာဆွဲခေါ်နိုင်တယ်ပေါ့နော်ဒီမှာက distracting ဖြစ်တယ်ကျွန်တော် scene တစ်ခုပြောရမယ်လို့ရှိရင်ပေါ့နော်သူကဟိုသူ့ရီးစားရဲ့အမေကသူ့ရဲ့ best friend သူ့ရဲ့ဟိုအရန်ခင်ရတယ်ပေါ့နော်တငင်ချင်းသူ့ရဲ့ client လည်းဖြစ်တယ်သူ့ရဲ့ဟိုသူ့အမြဲတမ်းလာလာအားပေးနေ customer လည်းဖြစ်တယ်ဆိုတော့တီလဲတီလိုက်ရအောင် तू ကမှန်ရှိမှန်သွားအနီအောင် dress ဝတ်ထားပြီးမှန်ရှိမှန်သွားပြီး lipstick ကိုပြန်ဖြတ်တာဖြတ်တဲ့စင်အဲ့မှာဆိုလို့ရှိရင် silence ပေါ့နော်အတန်လေးအတန်တိတ်တော့မဟုတ်လို့ရှိရင်အနည်းဆုံးဒီသူတို့ director ရွေးထားတဲ့ဟာကို music choice ကိုကျွန်တော်သဘောမကျအောင်ပေါ့နော်အဲ့လိုမျိုးထဲမဲ့စားအတန်တိတ်ဒါမျိုးပေါ့နော်ချို့နေရာနဲ့စဉ်းနေလည်းအများကြီးရှိပါတယ်ချို့နေရာအတန်တိတ်ဒါမျိုးလုံးမယ်ဆိုလို့ရှိရင်အာပိုကောင်းမယ်လို့ကျွန်တော်ထင်တယ်နောက်တစ်ခုကကြတော့ရှိတယ်ဘာလဲဆိုတော့သူကိုပေါ့နော်အလုတ်ကမိမတွေကစိတ်ပုတ်တယ်စိတ်ပုတ်ပြီးတော့ဟိုသူ့ကိုဟိုစကားပြောတာအဆောင်ပြောတာဘာညာအချင်းရုပ်တာဘာညာအဲ့လိုမျိုးတင်မဲ့မဟုတ်ပဲနဲ့ပေါ့နော်နင်ကနင်ဘာဖြစ်ကျင်တယ်ဘာကောင်းမလဲဘာညာဆိုပြီးသူ့ကိုအဲ့လိုမျိုးကိုထိလက်ရောက်ပါဟိုစော်ကားလာကျူးလွန်လာတယ်ပေါ့နော်ကျူးလွန်လာတာကအဲ့ဒီမှာသူ့မှာဖြစ်စည်းမှုတွေပေါ့နော်ဒီဘေးဘက်ဘက်လည်းအမျိုးမျိုးဖြစ်စည်းမှုတွေသူ့စိတ်ထဲမှာအရန်မျိုးတိတ်တွေပြထားရတဲ့ဟာတွေကပောက်ကွဲထွက်ပြီးတော့အမှရန်ထဖြစ်တာပေါ့နော်ဆိုင်လိုပုံတိုင်းကျဲပြီးတော့ရန်ထဖြစ်တာပေါ့နော်အဲ့လိုရန်ထဖြစ်တဲ့ scene မှာအဲ့လိုမျိုး psychotic break တဘောမျိုးမျိုးနဲ့သူလွတ်သွားတယ်ပေါ့နော်စိတ်အရန်ဒေါသထွက်သွားတယ်ဆိုတဲ့ဟာကိုပြတာကအရန် on the nose ဖြစ်လို့နေဘာလဲဆိုတော့အာရှသားတွေကျွန်တော်တို့အရှိတောင်အာရှအကြိုက်ဖြစ်တယ်ပေါ့နော်တရေတွေတစေတွေပုံစံမျိုးနဲ့ပုံဖော်ပြီးတော့ပြတစ်ဖက်ကကြည့်ရင်ဟုတ်တယ်ဘာလဲဆိုတော့ဒါကဗီယက်နမ်ဖြစ်တဲ့အတွက်ကြောင့်မလို့ဗီယက်နမ်ဘက်က audience ပေါ့ကျွန်တော်မြန်မာတွေနဲ့တူလို့လားဘာလားတော့မသိဘူးဒါပေမဲ့ဗီယက်နမ်ဘက်က audience အကြိုက်ဖြစ်အောင်လုပ်တဲ့ပုံစံမျိုးအစင်းတစ်ခုလည်းဖြစ်ဖြစ်မယ်ဒါတော့ဘာကြောင့်မလို့လဲ director ထည့်လဲကျွန်တော်မသိဘူးဒါပေမဲ့ပြကြံမလို့တော့တစ်ဖက်ကကြည့်ရင်ဒါကသူ့ဘဝထဲမှာရှိနေတဲ့မိစ္ဆာကောင်းတယ်သူ့ကိုအမြဲတမ်းတရေချောက်နေတဲ့နာကြီးမှုတွေအဲ့ဒါတွေကကျွန်တော်တို့နားလဲခံစားရတယ်ဘာလဲဆိုတော့ realistic အရင်ဖြစ်တယ်တောက်လျှောက်ပြလာတာက realismအရင်ဇနာရဲဆိုပေမဲ့လေဘဝမှာဖြစ်တဲ့ဖြစ်နိုင်တဲ့ပုံစံမျိုးပြတာဆိုတော့အဲ့လိုမျိုးကြီးဟိုတရေချောက်တဲ့ပုံစံမျိုးမိတ်ကတ်တွေတရေလိုပုံစံလုပ်ပြီးရောဟိုဘာဖြစ်လဲညာဖြစ်လဲသိရမလားသူ့စိတ်ဒုက္ခပေးစေတဲ့စကားတွေပြလာပြောတာအဲ့လိုမျိုးပြတဲ့ပုံစံအဲ့လိုမျိုးကြီးအဲ့လိုမျိုးကြီးပြလိုက်တော့ဗျာဘာလို့ပြကျင်လဲဆိုတော့ကျွန်တော်တို့နားလဲပေမဲ့ over အရင်ဖြစ်တယ်လို့ဖြစ်တယ်ဆိုတော့ဒါဟိုအဲ့ဒီကားတချောက်လုံးမှာကျွန်တော်
တေချာစိုက်ကြည့်တာအိတ်ကားအဲ့နေရာရောက်လဲရောက်ရည်သိရည်ရမယ့်နေရာဖာနီစင်မဟုတ်ပဲနဲ့ကျွန်တော်ထိုက်ရည်မိတာအိတ်စင်ပဲဆိုတော့အဲ့အဲ့ဒါကြီးကတော့ဘယ်လိုမှလည်းမသိဘူးကွနော်ကျွန်တော်ကတော့ဟိုမလိုအပ်ဘူးဆိုလို့ရှိရင်အဲ့လိုမျိုး super natural ပုံစံတည်ရဲလို့တစေလို့ဘာလို့အဲ့လိုမျိုး plot twist ပဲဖြစ်ပါပြီအဲ့လိုမျိုးထည့်လိုက်ကျွန်တော်လုံးဝသဘောမကျအောင်အဲဆိုတော့ဒါကတော့ကျွန်တော် bias လည်းဖြစ်ဖြစ်ပေါ့နော်ကျွန်တော်ဘက်ကဟိုမကြိုက်လို့ဟိုကျွန်တော်မကြိုက်ဘူးပြောတာလည်းဖြစ်ဖြစ်ပေါ့နော်ဒါကတော့ predict ပေါ့ predict ဆုံးဖြတ်ပေါ့နော်ဒါကတော့ကျွန်တော် share လုပ်တာပေါ့နော်ဘာလဲဆိုတော့ကျွန်တော် tablet ယူထားပြီးတော့content မထွက်နိုင်သေးတော့ဘောเนาะအဲကျွန်တော်ကတော့ဘာလဲဆိုတော့ဒီဟာကိုကြည့်တဲ့အချိန်မှာကကြာတော့ဒီ Samsung Tab S9 5G เนี่ยကျွန်တော်ကြည့်တာဘောเนาะဆိုတော့ you know Samsung tablet တွေကတော့ main series tablet S series တွေဆိုတော့ဘာမှပြောဖို့မလိုဘူးဘောเนาะအသံ quality AKG ရဲ့ speaker တွေနဲ့ဘောเนาะနောက်ပြီးတော့ screen quality ဘာညာအစတော်တော်ကောင်းတယ်ဘောเนาะဆိုတော့ကျွန်တော် TV နဲ့တောင်မကြည့်ကျွန်တော် tablet နဲ့ပဲကြည့်နေတာဘောเนาะဆိုတော့ဘယ်သူတို့အနေနဲ့အဲ့လိုမျိုး device ကိုလိုက်ရှာနေတယ်ဆိုလို့ရှိရင်တော့ဒီ Samsung Tab S9 ကိုတော့မကျွန်တော် recommend ပေးလို့ရမှာเนาะโอเคထားပါတော့ဒါကြောင်ညာဝင်တဲ့ကားဟာလေးပြီးသွားပြီပေါ့เนาะโอเคဟိုကျွန်တော်မကောင်းတာတယ်ဟိုကျွန်တော်မကြိုက်တာတယ်ပြောပါပြောပါပေါ့เนาะတော်တော်လေးကို over all ရကောင်းတယ်ကြည့်လို့ကောင်းတယ်ရုပ်ရှင်တစ်ခုပေါ့เนาะအဲဒီလိုမျိုးကျွန်တော်ပြောတဲ့အတိုင်းပဲဒီ slice of life drama အဲအဲ့လိုမျိုးလေးပေါ့เนาะ romance အဲ့လိုမျိုးဟာမျိုးလေးကြိုက်တယ်ဆိုလို့ရှိရင်ပေါ့เนาะဆိုတော့ rating ပေးရမယ်ဆိုလို့ရှိရင်ကျွန်တော်ကတော့7 out of 10လောက်ကျွန်တော်ပေးခြင်းပါတယ်ပေါ့เนาะโอเคပရိသတ်တွေနဲ့ကြည့်ပြီးသွားပြီဆိုလို့ရှိရင်ဘယ်လိုထင်လဲဘယ်လိုမြင်လဲထုံးတယ်နဲ့ကျွန်တော်တို့ comment မှာဆွေးနွေးလို့ရတာပေါ့ဗျာโอเคနောက်ဗီဒီယိုမှာကျွန်တော်တို့ပြန်တွေ့ကြတာပေါ့